လေးအဲ့လိုဖြစ်နေတာလေကွက်တီအပြားနှစ်ကြောင်းများကွက်တီဖြစ်နေတာကွက်တီတယ်လေရေးအချင်းနေကောင်းတယ်လောက်ရေးအမလေးသူကတော့အချင်းနေတဲ့အဲ့ဒါအချင်းနေကောင်းကုန်တာပဲဒီတဲ့အချင်းလုံးမအဲ့ဇွဲကုန်6လောက်နဲ့ရေးအချင်းနေကောင်းကုန်မယ်ရေးတေးစမ်းလို့ရေးစောနေလေစောင်းကောင်းကောင်းရေးလေရေးမယ်ရေးလာရေးဟုတ်တယ်မင်းမကြော်ရင်လာတယ်တစ်ချက်ပဲဘယ်လိုသွားပြီးတော့အချက်မှာအဲ့ဒါပိတ်တယ်လက်ကင်ကြည့်ဒီမှာပိတ်ဘူးလေကြည့်ဦးလိုက်အချက်ပဲလေဟောလက်ငင်းနေလက်ငင်းနေဒီလိုရှိလို့အေးဒီလိုလာတော့ချိန်လုံးနဲ့ဟိုချိန်လုံးသွားယူပဲချိန်ပြီးတော့သွားယူတော့ဆက်တစ်ချက်ပဲမတော်နဲ့ဘယ်ပြေးတော့မတော်နဲ့မကျင်းဟာတိုင်ပါတော့အနီတက်နဲ့ကျင်းလူထိုင်နေလို့ကျင်းကျွန်တော်ကိုလိုကန်လာနေဖြစ်နေသူကတရားအကြောင်းရှိနေရအောင်လေလားစာအုပ်မှာကြည့်လိုက်အောင်ရှောက်ရေးရတယ်ပေးကြပါနော်မိသားမပြီးတော့အကတွေပါလားဘုရားကြောင့်စူးဝဲလို့ဘုရားကြောင့်စူးဝဲလို့ဒါဆုံးကြီးရှိတယ်ဆုံးကြီးအားကိုဝမ်းနေမှာအမေးရိုင်နေပါလေပြန်ဝဲမနေတော့စူးဝဲလို့ไม่ได้สูบไปเลยได้สูบเดียวเบนไม่ได้เบนเบนขนาดถ้าเราจะลงมาต้องยังดิสูบไปดีเลยมาบีสูบไปว่าจะไม่ได้กันสูบไปว่าอากาศเนี่ยต้องมีอากาศมาละอากาศไอ้จังดังว่าจังเลยอากาศไอ้จังดังมันไม่ใช่ฉากนี้ไม่ใช่ฉากไอ้จังดังแล้วน้ำเวทอากาศแล้วน้ำเวทสูบเลยฉากKG အဲ့ grade 1 grade 2 grade 5နှစ်ပွဲဇန်နှစ်ပုတ်က3ရက်နေသူ့ဘေးဘောအဒါပြည့်ဘေးပေါ့သူ့ကိုကြောင့်ဘေးအဲ့ဒီစုံကြီး3ရက်နေစုံကြီးသူ့ပဲအဲ့ဒီမှာတစ်ခါလေးဘေးလောလောမလောလောဟုတ်တယ်အဲ့လာနေလာနေဒီလိုနေလာရင်လာလို့ခေါင်းနေငါးငယ်ကိုယ်လိုက်ပါကိုယ်လိုက်ငါးငယ်ဖြစ်တာငါရေးခိုင်းတာငါးငယ်ဖြစ်အောင်ရေးတာဟုတ်အတော်ဆုံးပဲဒီကိုလာအတော်ဆုံးပဲဒီမှာကိုလာအန်ဒီကအလားမတော်ဒီကိုလာအတော်ဆုံးဟိုမှာလေးတိတ်နေတယ်အန်ဒီဒါတော့မတော်ဘူးတော့ပြန်ခဏပြန်ချီအောင်ဆရာမစာပေးတယ်လည်းရတော့ချီတာပြောအဲ့လောက်ပဲတော့ပြန်ပြီးတော့စားတယ်အန်ဒီခေါ်ရတယ်တော့အန်ဒီတော့မဟုတ်ဘူးဒါရဲ့တော့လေးတော့ဒါတော့မဟုတ်ဘူးမြေခေါ်တယ်နော်သူကလည်းခေါ်တော့ကြောင်းသူထားတော့လေအင်ခေါ်တယ်မှာတော့လည်းရှာမှာဒီမှာဒါဒီကိုလာပါဒီကိုလာမှာမမတော့